ဟုတ်ကဲ့ဝန်ကြီးဒေါ်စင်မအောင်ခင်ဗျနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကိုစစ်ကောင်စီတရားရုံးကအပြစ်ဒဏ်ဒီနေ့အောင်နှစ်ခုနှစ်ထပ်မံချမှတ်လိုက်ပါတယ်။ဟောဒီအပိုင်းအတွင်းမှာတောင်ဆန်းစုကြည်ကိုပြစ်ဒဏ်နဲ့အပြီးချမယ်ပြီးရင်လူငယ်ချမ်းသာခွင့်ပေးမယ်နေအင်အကြေကျုပ်ပြန်ထားမယ်ဆိုတဲ့သတင်းတွေလည်းအတော်ကြက်ကြက်လောင်လောင်ထွက်ပါတယ်။ဝန်ကြီးတို့လည်းကြားမှာပါ။အဲ့ဒီကိစ္စဘာများပြောနိုင်မလဲခင်ဗျာ။အဲကျမအနေနဲ့ကတော့ဒီကောလာဟလတွေကတော့အခုမှထွက်တာတော့မဟုတ်ဘူးပေါ့နော်။ဟိုမကြာခဏပဲတောင်ဆန်းစုကြည်ကိုဖမ်းဆီးထိန်းသိမ်းထားပြီးတဲ့နောက်ပိုင်းမှာတော့ဒီလိုပဲကောလာဟလမျိုးစုံတော့ထွက်တာပေါ့နော်။မှန်တာတွေလည်းရှိတယ်။တခါတခါကြာတော့လဲစစ်ကောင်စီကိုယ်တိုင်ကဒီအဲသတင်းပေါ့လေနော် disinformation ထုတ်ပြီးတော့ဒါဒီစိတ်ပိုင်းဆိုင်ရာအရာပေါ့လေ psychological warfare လိုမျိုးလုပ်တာမျိုးတွေလည်းရှိတယ်ပေါ့။ဆိုတော့အခုလည်းပဲဒီပုံစံအတိုင်းပဲလို့ကျမတို့နားလည်ပါတယ်ဆိုတော့ဖြစ်နိုင်ခြေတွေကတော့ခုန3မျိုးပေါ့နော်အခုပြောသွားတဲ့အထဲမှာလေ option 3ခုပေါ့လေအဲဒီအနေအကျေချုပ်ပြန်ထားမလားဒါမှမဟုတ်လုံးလုံးလေးလေးပြန်လှုပ်ပေးမလားပေါ့နော်ဒါမှမဟုတ်ခုနပြောသလိုအချင်းထောင်တစ်ခုကိုရွှေ့မလားပေါ့ဆိုတော့ဒီ3မျိုးတော့ရှိနေတယ်ဆိုတော့ဖြစ်နိုင်ခြေအရပြောမယ်ဆိုရင်တော့မင်းအောင်လိုင်းကပြန်လှုပ်ရဲပါမလားဆိုတာတော့ကျမတို့တန်တရားရှိတယ်ပေါ့နော်လှုပ်ချင်မှာတော့လှုပ်လိမ့်မယ်ဒါပေမဲ့တစုံတရာတော့သူ့ပေါ်မှာရှိနေတဲ့အခုနိုင်ငံတကာကဖိအားတွေပေါ့လေเนาะအာဆီယံအပါအဝင်အဲဒီအင်းနီးနားချင်းနိုင်ငံတွေကိုလည်းနိုင်ငံတကာရောလှည့်ဖျားဖို့လို့လောက်တော့ဒီလိုကောင်းလုပ်နိုင်နေပေါ့ဒါကတော့မှန်ဆချက်ပါဒါပေမဲ့ဘလို့ပဲလုပ်သည်ဖြစ်စေအကျွန်မထင်ပါတယ်အဲဒါကစိတ်ကောင်းစီကအပြောင်းလဲလိုချင်လို့လုပ်တာမျိုးတော့မဟုတ်ဘဲနဲ့သူ့ပေါ်မှာရှိနေတဲ့ဖိအားတွေကိုရော့ယုံလောက်ပဲလုပ်မယ်လှုပ်ဆောင်ချက်တွေဖြစ်မှာပါဟုတ်ကဲ့ရှင်ရဒေါ်ဆန်းစုကြည်ကဒီဒီမိုကရေစီအရေးအတွက်တိုက်ပွဲဝင်နေတဲ့သူတွေပေါ့နော်အထူးသဖြင့်လူငယ်တွေအတွက်သူဂုဏ်ယူတယ်လို့မကြငယ်ထောင်ဝလွတ်လာတဲ့ဘာမကရှောင်းထာနယ်ကိုပြောတယ်လို့ကျွန်တော်သိရပါတယ်အဲ့ဒီစကားကိုဝင်ကြီးဘက်သို့သဘောထားပါတယ်လေခင်ဗျာဟုတ်ကဲ့ဒါတော့ဟိုဒေါ်ဆန်းစုကြည်ကလေငိုရဲပါတီမှာဟိုအစောပိုင်းကတာဝန်ယူတော့ကတဲ့ကိုကလည်းဒါလူငယ်တွေရဲ့စိတ်နှလုံးကိုသူကောင်းကောင်းနားလေတယ်ပေါ့နော်လူငယ်တွေရဲ့အဲဘယ်လိုပြောမလဲ ਨੇ ပို့ပြီးတော့တော်တော်လေးနင်းနင်းဆက်ဆက်ရှိတဲ့ခေါင်းဆောင်လို့ကျွန်မဒီလိုပဲနားလဲတယ်လူငယ်တွေရဲ့စိတ်ခံစားချက်တွေတော့လူငယ်တွေရဲ့ဖြတ်သန်းမှုတွေနောက်ခေတ်ရဲ့အနေအထားတွေပေါ်မှာသူကမျက်ခြေမပြတ်တဲ့သူသူပြင်လူငယ်တွေပေါ်မှာနားလည်မှုရှိတဲ့ခေါင်းဆောင်တယောက်လို့ကျွန်မတော့မြင်တယ်သူကိုယ်တိုင်လည်းပဲပါတီမှာပေါ့နော်ဟိုတုန်းကဆိုတာလူငယ်တာဝန်ခံနေနဲ့တာဝန်ထမ်းဆောင်ပြီးတော့နော်ပါတီကလူငယ်တို့နဲ့နင်းနင်းကြက်ကြက်ဆောင်ရွက်ခဲ့တဲ့ခေါင်းဆောင်တူဖြစ်တယ်ဒါကြောင့်ဒါကတော့ဒေါ်ဆန်းစုကြည်ဟာတကယ်လူငယ်တွေရဲ့ခံစားချက်တွေဖြတ်သန်းမှုတွေကိုနားလည်တဲ့ခေါင်းဆောင်တယောက်လူငယ်တွေနဲ့နှီးဆက်တဲ့ခေါင်းဆောင်တယောက်နင်းနဲ့ကျမတို့မြင်မိပါတယ်ရှင်။ဟုတ်ကဲ့အခုဆိုရင်အာဏာသိမ်းမှုကိုစတင်တဲ့ပြည်သူဒီမိုကရေစီအရေးလှုပ်ရှားမှုတွေကနှစ်နှစ်နီးပါးရှိလာခဲ့ပါပြီခင်ဗျ။အဲ့တော့အာဏာသိမ်းစစ်အုပ်စုနဲ့ဒီမိုကရေစီတိုက်ပွဲဝင်နေတဲ့လူတို့ဒီအင်အားစုနှစ်ခုရဲ့အနေအထားကသူမနိုင်ကိုမနိုင်အနေအထားမှာပဲလားဒါမှမဟုတ်တစ်ဖက်ဖက်ကအသာစီးရနေပြီလား။အဲ့ဒါဝင်ကြီးတော်စင်မအောင်ဘလို့မြင်ပါသလဲခင်ဗျာဟုတ်ကဲ့ချက်လက်တွေနဲ့เนาะဟိုအခြေအနေတွေအရာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တော်လှန်ရေးအင်အားစုတွေဘက်ကချိန်ငွေရှာတာနေတာကတော့သိကြပါတယ်ဘာဖြစ်လို့လဲဆိုတော့အထူးသဖြင့်ဒီနှစ်ရဲ့နောက်ဆုံးကာလတွေပေါ့เนาะဒီ November December ကာလတွေမှာဆိုလို့ရှိရင်ဒီတန်ခင်းတမန်ခင်းအရာပေါ့နော်အတိတာထင်ရှားဆုံးပြောရမယ်ဆိုလို့ရှိရင်တော့အခုပြောနေကြတယ်ကုလသမဂ္ဂအလုံးစုံရေးကောင်စီ resolution ထွက်လာတဲ့ကိစ္စပေါ့နော် resolution မှာပါတဲ့ language တွေကတော့ကျမတို့အားမရပါဘူးပျော့လွန်အားကြီးတယ်လို့ကျမတို့မြင်တယ်မူလ original resolution ထက်စာလို့ရှိရင်အခုအားလုံးသဘောတူလိုက်တဲ့ resolution ကနည်းနည်းတော့ဟိုပျော့တယ်လို့ပြောလို့ရတယ်အားမရှိဘူးလို့ပြောလို့ရတယ်ဒါပေမဲ့ဒီ resolution ဆိုတဲ့ဆုံးဖြတ်ချက်ရဲ့သဘောတဘာဝကအားကိုယ်တိုင်အားသွားဖြစ်တယ်ပေါ့နော်ဆိုတော့ဒီအချက်ဒါဟာဆုံးဖြတ်ချက်ဖြစ်တယ်ရိုးရိုးကြေညာချက်မဟုတ်ဘူးပေါ့နော်ဆိုရင်ကြောင့်ပေါ်ပြတယ်လို့ဘာလို့တွေမဟုတ်ဘဲနဲ့ဒါဟာဆုံးဖြတ်ချက်ဖြစ်တယ်ပေါ့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ကြောင့်မို့လို့သက်ဆိုင်ရာ state party စီကလိုက်နာဆောင်ရွက်ရမယ်သဘောရှိတယ်လိုက်နာဆောင်ရွက်ခြင်းမပြုဘူးဆိုရင်နောက်ဆက်တွဲ action တွေယူလာမယ်အနေဒါမျိုးရှိတဲ့အတွက်ဒါကနိုင်ငံတကာခင်းကျင်းမှာရောခုနကကုလသမဂ္ဂလုံးဝကျမတို့လွတ်လပ်ရေးရပြီးနောက်ပိုင်းမှာပေါ့နော်မြန်မာအရေးနဲ့ပတ်သက်ရင်တခါမှဒီလို resolution ချခဲ့တာမရှိခဲ့ဘူးဒါကြောင့်မို့လို့ဒါကတော့ထူးခြားတယ်ဒါတန်ခင်းတမန်ခင်းရနိုင်ငံတကာရကျမတို့ချိန်ခွင်ရှာအာဒီဘက်ကိုရိမ့်လာတယ်ဆိုတဲ့ဟာကိုတော့ကျမတို့ထည့်တွက်လို့ရတယ်ပေါ့နော်တစ်ချက်အထူးသဖြင့်ဒီနိုင်ငံတစ်ခုချင်းစီနေနဲ့ကြည့်မယ်ဆိုရင်လည်းခုန American ပြည်တော်စုလို့
မျိုးပေါ့နော်ဒီ NDA မှာ PDF ဆိုတဲ့အသုံးနှုန်းမျိုးကိုဥပဒေတရားထဲမှာထည့်သွင်းသုံးနှုန်းလာတာဟာဒါ PDF တွေအတွက်ဟောဒေါ်လာရေးအတွက်ကောဒါနိုင်ငံရေးရတော့အမြဲတမ်းကောင်းမွန်တဲ့ကိစ္စဖြစ်တယ်လို့ကျွန်မကတော့မြင်တယ်။မြေပြင်အနေထားမှာလည်းကြည့်ကြည့်ပါဟိုတိုက်ပွဲတွေဖော်ဆောင်တဲ့နေရာမှာသူတို့လေကြောင်းသုံးတာလွဲလို့ဂျန်နဲ့တိုက်ခိုက်မှုတွေမှာဆိုလို့ရှိရင်နော်ဒီတော်လိုင်းတက်သားတွေတိုင်းသားတော်လိုင်းလက်နက်ကင်ဖွဲ့စည်းတွေထိမ့်ချုပ်ဒေသတွေထဲမှာလည်းတိုင်းသားတော်လိုင်းလက်နက်ကင်ဖွဲ့စည်းတွေပို့ပြီးတော့ရခိုင်ကားတဲ့ပို့မှုပြီးတော့ထိမ့်ချုပ်လာနိုင်တယ် plus pdf နဲ့ပေါင်းပြီးတော့ပေါ့နော်ထို့အတူပဲတိုင်းသားတော်လိုင်းလက်နက်ကင်ဖွဲ့စည်းမရှိတဲ့မြေပြင်ဒေသတွေဖြစ်တဲ့အညာဒေသမှာဆိုလို့ရှိရင်လည်းပဲအဲဒါပေါ့နော်စစ်တပ်ကမူလထိမ့်ချုပ်တဲ့နေရာတွေက short ပေးလိုက်ရတာဒီနှစ်အတွင်းမှာအများကြီးသိတာတယ်ပေါ့နော်ဆိုတဲ့အနေထားအဲ့တော့ဒါကလည်းပဲမြေပြင်အနေထားမှာဒါသူတို့ရှုံးနေတယ်တော်လိုင်းဘက်ကချင်းဝင်ရှာတာနေတယ်ဆိုတာအရင်သိတာအဲ့တော့ဒီနေရာတွေမှာဒီတိုင်းပဲလားဆိုတော့မဟုတ်ဘူးကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပညာရေးကျန်းမာရေးလူမှုထောက်ကူနောက်တစ်ခုကကြတော့အဲဒီဒေသန္တရအုပ်ချုပ်ရေးတွေကိုပါလဲပဲတစ်ဆင့်နဲ့တစ်ဆင့်အစားထိုးလာနိုင်တဲ့အနေအထားမျိုးတွေ့ရတယ်ဆိုတော့ပြောရမယ်ဆိုရင်2021 February လတရနေ့အာနာသိန်းတဲ့နေ့တွေကနေပြီးတော့ဒီနှစ်နဲ့အတွင်းမှာပြန်ကြည့်မယ်ဆိုလို့ရှိရင်နေမြေဆုံးရှုံးမှုကစစ်ကောင်စီကပုံများလာပြီးတော့ခုနပြောတယ်ကျမတို့တော်လိုင်းအင်အားစုလူမှုထိန်းချုပ်တဲ့ဒေတာတွေကပို့ပြီးတော့များလာတာတော့အသိသာကြီးပါပဲ။ဒါကြောင့်မို့လို့ဒါပြောရရင်တော့တော်လိုင်းချင်းငွေရှာကတော့တော်လိုင်းအင်အားစုတွေလူမှုတော်လိုင်းအင်အားစုတွေဘက်ကိုဒါရင်းနေတဲ့အနေထားတော့တည်တာပေါက်ရှိနေပါတယ်။ဒေါအောင်ဆန်းစုကြည်ကလွတ်လာလို့ရှိရင်သူကအကြမ်းမဖက်အကြမ်းမဖက်တဲ့နီလောင်ကိုသူကဆုပ်ကိုက်တဲ့လူဆိုတော့လက်ရှိဒီဆောင်ရွက်နေတဲ့ PDF တွေလက်ရှိတော်လိုင်းလက်နက်ကင်တော်လိုင်းအင်အားစုတွေလုံဆောင်ဒေတာတွေနဲ့ထိတ်တိုက်ပြဿနာတွေတက်လာနိုင်တယ်စစ်ကောင်စီကလည်းအဲ့ဒီကိစ္စကိုမျှော်လင့်ထားတယ်ဆိုတာသတင်းတွေထွက်တယ်အဲ့ဒါတော့စင်မာကိုဘယ်လိုမြင်လဲခင်ဗျအဲ့ဒါဆိုရင်ဒေါ်စန်းစုကြည်ကိုဒါအရင်လှုပ်ပေးလိုက်ပါလို့ကျွန်မကတော့ပြောချင်တာပဲသိလားအဲ့ဒီယူဆချက်တွေမှန်လားမမှန်လားသိရအောင်လေဆိုတော့ဘာဖြစ်လို့လဲဆိုတော့အသုံးနှုန်းခုနပေါ့နော်အခုပြောသွားတဲ့အသုံးနှုန်းထဲမှာခုနအကြမ်းဖက်တယ်ဆိုတဲ့အသုံးနှုန်းဆိုတော့ကျွန်တော် PDF တွေကအကြမ်းဖက်နေတာမဟုတ်ဘူးရှင်ဒီက PDF ကတက်မတော်ဖြစ်တယ် professional တက်မတော်တခုမှမပြီးမှမရှိတော့လို့ဒါကို initiative view ပြီးတော့ပေါ့နော်လူထုကနောက်တစ်ခုကကြတော့ဒီပေါ့လေတကယ်အတိုင်းပြည်ရဲ့တက်မတော်တရက်ထမ်းဆောင်ရမယ့်တာဝန်တွေကိုမထမ်းဆောင်မင်းနဲ့ဒီတက်မတော်ဟာပြည်သူလူထုကိုနှိမ့်စင်တဲ့အမြအကြမ်းဖက်ချိန်ချောင်းနေတဲ့အကြမ်းဖက်အဖွဲ့အစည်းအဖြစ်ပြောင်းလဲသွားလို့မှုပြည်သူလူထုကကိုယ့်ကိုယ်ကိုကာကွယ်ပိုင်ခွင့်ဆိုတဲ့ဒီအခွင့်ကိုကျင့်သုံးပြီးတော့ဥပဒေအရထူထောင်ခဲ့တာဖြစ်တယ် PDF ဆိုတာလေဥပဒေအရထူထောင်ခဲ့တာဖြစ်တယ် self defense เนาะยะကျမတို့ထူထောင်ခဲ့တာဖြစ်တယ်အဲ့ဒါဥပဒေလက်ရှိပြီးသားကျမတို့ဒါ CRPH ကပြဋ္ဌာန်းခဲ့တဲ့ကိုးကားခဲ့တာမျိုးရှိတယ်เนาะလူတိုင်းမှာမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ရှိတယ်ကာကွယ်ပေးရမယ့်အဖွဲ့အစည်းကကာကွယ်မပေးတော့တဲ့အတွက်ကြောင့်မို့လို့ကိုယ့်ကိုယ်ကိုကာကွယ်ဖို့ပဲဒီဥပဒေရစောင့်ရကြဖို့လို့လိုတယ်ဆိုတာမျိုးကျမတို့ပြောခဲ့တာရှိတယ်ဒါကြောင့်ဒီ PDF ကဥပဒေရပေါ်လာတာဖြစ်တယ်အကြမ်းဖက်ဖွဲ့မဟုတ်ဘူးဆိုတော့ကျမထင်ပါတယ်တော်ဆန်းစုကြည်ကလည်းပဲတရားဥပဒေစိုးမိုးရေးကိုဒါအင်မတန်ပြောတဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့ကျမမြင်တယ်ဒါဟာကျမတို့ကမူမဲ့ပြီးတော့အတွေးခွန်မဲ့ပြီးတော့ထူထောင်ခါထားတဲ့တက်မတော်မဟုတ်ဘူးဒါကြောင့်မို့လို့ဟိုကျမတို့ကအကြက်ဖက်အတွေးခွန်နဲ့ထူထောင်ခဲ့တဲ့တက်မတော်လည်းမဟုတ်ဘူးပေါ့နော် PDF ဆိုတာဟာလူတို့ကလည်းဒီကိုယ့်ကိုခုခံကာကွယ်ပိုင်ခွင့်ဆိုတဲ့ဟာကိုကျင့်သုံးနေတာဟာအကြက်ဖက်ဖို့သူတစ်ဖက်သားကိုချင်းချောက်ဖို့လို့လုပ်နေတာမဟုတ်ဘဲနဲ့ကိုယ့်ကိုချင်းချောက်နေတဲ့သူရဲ့ရန်ကနေကာကွယ်ဖို့လို့ဒီခင်းကျင်းဟာပေါ်လာတာဖြစ်တယ်ပေါ့ဒါကြောင့်မို့လို့ဒါဟာအကြက်ဖက်တယ်လို့ကျမတို့ယူဆလို့မရဘူးမိမိကိုယ်ကိုမိမိခုခံကာကွယ်နေတာသာဖြစ်တယ်လို့ကျမတို့မြင်တယ်ဒါကြောင့်မို့လို့ကျမထင်တယ်ခုနလိုမျိုးအငင်းပွားမှုတွေကိုဟိုတကယ်ယုံကြည်တယ်ပေါ့နော်တောင်ဆန်းစုကြည်ထွက်လာရင်ဒီလိုဖြစ်လိမ့်မယ်လို့ဘာလို့ထင်နေလဲဆိုလို့ရှင်လဲလှုပ်ပေးလိုက်ပါလို့တောင်ဆန်းစုကြည်ကလှုပ်ပေးလိုက်ပါလို့ကျွန်တော်တော့ပြောချင်တာပါပဲဟုတ်ကဲ့ခင်ဗျအဲ့တော့ NUG အနေနဲ့နိုင်ငံတကာအပိုင်းဝိုင်းရဲ့ထောက်ခံမှုကိုဘယ်လောက်ရရှိနေပြီလို့ပြောနိုင်မလဲခင်ဗျဟုတ်ကဲ့အဲဘယ်လောက်ရရှိနေပြီလဲလို့ပြောဖို့ရတော့ဟိုအချိန်စနဲ့ပြောဖို့လို့တော့ခက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရဲ့အထီးတွေ့เออဆက်ဆံမှုတွေကိုကြည့်မယ်ဆိုလို့ရှိရင်ခုနပြောလာတဲ့အောက်ကမ်းစီပေါ့เนาะခုနဒီ EU ကကြေညာချက်ထုတ်ပြန်လိုက်တဲ့ကိစ္စတွေရှိမယ်ဥပမာမပြင်သစ်တို့လွှတ်တော်ကနေပြီးတော့ပေါ့เนาะ NUG ကိုအတိမတ်ပြုဆက်ဆံမှုထုတ်ပြန်လိုက်တာမျိုးတွေရှိမယ်နောက်တစ်ခုကကြတော့ဒီ IPA လိုမျိုးပေါ့เนาะဒီ ASEAN Parliamentarian အဖွဲ့တွေကနေပြီးတော့ Union ကထုတ်ပြန်တဲ့ကြေညာချက်တွေကြည့်လို့ရှိလို့ရှင်လဲတည်တာပါလိမ့်မယ်ဒါအပြင်ကျမတို့ဒီ NUG မြို့သားညီညွတ်ရေးအစိုးရရဲ့ဝန်ကြီးတူဝန်ကြီးတွေပေါ့နဲ့ပေါ့လေတက်ဆိုင်ရာနိုင်ငံတွေရဲ့ခေါင်းဆောင်တွေနဲ့ထိတွေ့ဆက်ဆံမှုတွေပေါ့ဒါ public ထုတ်ပြန်တာတွေပဲရှိပါသေးတယ်ဆိုတော့ဒီပေါ့တော့အများအမြင်မှာထုတ်ပြန်တဲ့ထုတ်ပြန်ချက်တွေတွေ့ဆုံမှုတွေကိုကြည့်မယ်ဆိုလို့ရှင်ဒါကျမတို့ကိုနိုင်ငံတကာကတော့ engagement လုပ်နေတယ်ထိတွေ့ဆက်ဆံနေတယ်ပြည်သူလူထုရဲ့အတန်ကိုကိုစားပြုတဲ့ပေါ့နော်ဒီအစိုးရတည်းအနေနဲ့တော့ဒါဒီတန်ခင်းတမန်ခင်းမှာထိတွေ့ဆက်ဆံနေရတဲ့ဆိုတော့အနေအထားမျိုးတွေကတည်တာထင်ရှားစွာ
ဖြစ်လာပါတယ်နောက်တစ်ခုကကျမတို့ဒီ NUG မြို့သားညီညီအစိုးရရဲ့ကိုယ်စားလှယ်ရုံးတွေကိုလည်းပဲအဲကျမတို့ဖွင့်လှစ်ပြီးတော့လက်ခံထားရှိတဲ့နိုင်ငံတွေပေါ့နော်ဥပမာအရှေ့မှာဆိုရင်ဩစတြေးလျရှိမယ်အဲနောက်ပြီးတော့ဂျပန်တောင်ကိုရီးယားဒါမျိုးတွေဖွင့်လှစ်ထားတဲ့အနေအထားမျိုးတွေရှိတယ်ပေါ့ဒါတွေကိုကြည့်မယ်ဆိုလို့ရှိရင်တော့ကျမတို့ကိုဘလောက်လက်ခံပြီးတော့ပေါ့နော်ဆက်ဆံဆောင်ရွက်နေလဲဆိုတဲ့အနေအထားကတော့ရှင်းရှင်းလင်းလင်းသိသားလိုက်မယ်ထင်ပါတယ်သို့တော့ကျမတို့လိုလားတောင်းတနေတဲ့ပေါ့နော်ဟိုတရားဝင်အစိုးရအနေနဲ့အတိအမှတ်ပြုပါတယ်ဆိုတော့ကြီးညာချက်မျိုးတော့ထွက်မလာသေးဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ခါကြတော့ဒီနိုင်ငံအနေချင်းချင်းရဲ့တန်ခိုးတမန်ခင်းဆက်ဆံမှုဟာသူတို့ဟာအစိုးရတွေကိုဆက်ဆံတာမဟုတ်ဘူး။အဲ state ပေါ့နော်နိုင်ငံတော်ကိုဆက်ဆံဆောင်ရွက်တာဖြစ်တယ်ဆိုတော့အနေအထားမျိုးပေါ့လေ။တန်တမန်အသုံးနှုန်းအနေနဲ့ protocol တွေရရှိနေတဲ့အတွက်ကြောင့်မို့လို့တော့ပြောဖို့လိုခက်တယ်။သို့တော်လည်းပဲ formally officially engagement သဘောမျိုးတွေတော့ကျမတို့ ਨੇ public engagement မျိုးအထိတော့ကျမတို့တိုးတက်လာတာကိုတွေ့ရပါတယ်။ဟုတ်ကဲ့တေအိုဆိုကကိုယ်စားလှယ်အသစ်တင်းရှိကျွန်းရဲ့လက်ရှိမြန်မာပြည်ခီးစဉ်ပေါ်ပေါ့ဝင်းကြီးဘယ်လိုသုံးသပ်ပါသလဲခင်ဗျာဟုတ်ကဲ့ဒါကတော့ဟိုပြောဖို့လို့တော့ခက်ပါတယ်အထူးသဖြင့်တော့ဒီပေါ့နော်ဒီတေအိုအစိုးရရဲ့ကိုယ်စားလှယ်နေရာမှာအစားထိုးပြီးတော့အသစ်ခန့်လိုက်တဲ့သဘောဖြစ်ပြီးတော့ကျမတို့နားလည်ရသလောက်တော့ဒီစစ်ကောင်စီနဲ့တင်တွေ့ဆုံတာနေမဟုတ်ဖဲနဲ့ပေါ့နော်မြန်မာအရေးနဲ့ပတ်သက်တဲ့ခြားသောတိုင်းသားတော်လှန်ရေးလက်နက်ကိုင်ဖွဲ့စည်းကောင်းဆောင်နေနဲ့လေအတွေ့အုံထားတယ်လို့ကျမတို့နားလည်တယ်။သူရဲ့ mandate ကတော့ခုနပြောသလိုပေါ့နော်ဒီစစ်ကောင်စီနဲ့တင်တွေ့ဖို့လို့မကဘဲနဲ့ခြားသော stakeholder တွေနဲ့ပါတွေ့ဖို့လို့သူမှ mandate ရှိထားတယ်လို့ကျမတို့နားလည်တယ်။ဆိုတော့အရင်ရှိပြီးသား Mr. Sun Kyaw နေရာမှာစာထိုးပြီးတော့ဝင်ရောက်လာတဲ့သဘောပါပဲရှင်။ဟုတ်ကဲ့အခုလက်ရှိမှာအာဏာသိမ်းစစ်တပ်နဲ့ဆက်သွယ်ပူးပေါင်းနေတဲ့အာဆီယံနိုင်ငံတချို့အပါအဝင်ပေါ့နော်နိုင်ငံခြားတိုင်းပြည်တချို့ရှိတယ်လို့ဒီတွင်းမှာလည်းရွေးကောက်ကဒီတွင်းမှာလည်းရွေးကောက်ပွဲဝင်ကျင်တဲ့နိုင်ငံရေးပါတီတချို့လည်းရှိတယ်ခင်ဗျ။အဲ့ဒီနိုင်ငံတွေအဖွဲ့အစည်းတွေကိုဝင်ကြီးဘယ်လိုမြင်လဲခင်ဗျ။အဲကျွန်မမြင်တာကတော့လေဟိုတချို့ကလည်းပဲအတိတ်ထဲမှာပဲပိတ်မိနေတဲ့သဘောလို့ကျွန်မမြင်တယ်ပေါ့နော်။အရင်တုန်းကလည်းပဲအရှင်းဆက်ဘယ်လိုအချိန်ကာလတွေပြောရင်လည်းဒီလိုပေါ့ဒါ2010တုန်းကလို့ဖြစ်အောင်မလားပေါ့ဒါရွေးကောက်ပွဲဟာပေါ့။ဆိုတော့မတူတော့ဘူးကျွန်မတို့ဒီဒေါ်လာရေးရရောပေးထားတဲ့ပေးထားချက်တွေရောအခင်းအချင်းရောနောက်ပြီးတော့လူထုရဲ့နိုင်ငံရေးရည်ချင်ရောပေါ့နော်။အနောက်ပြီးတော့လူလူရဲ့ပိုင်းဖြတ်ထားတဲ့ပိုင်းဖြတ်မှုရောကလုံးဝမတူတော့ဘူး။ဆိုတော့ဒီရွေးကောက်ပွဲဆိုတာက2010တုန်းကအခြေအနေကိုပြန်ပြီးစိတ်ကူးယဉ်နေလို့မရဘူး။လက်တွေ့လည်းမကြောက်ဘူးလို့ကျွန်မတော့မြင်တယ်။2010တုန်းကပြည်သူလူထုရဲ့အနေအထားနဲ့နော်နိုင်ငံရေးအနေအထားအခုကျွန်မတို့2020 21နော် February 1ရက်နေ့မှာဒီစစ်တပ်ကအကြမ်းဖက်အာဏာသိမ်းတဲ့အနေအထားနဲ့အခုအခြေအနေကဟွာချချက်အကြီးရှိတယ်ပေါ့နော်။ဆိုတော့ရွေးကောက်ပွဲပြုလုပ်တယ်ဆိုတာတကယ်မြေပြင်အချက်လက်အခြေခံအကြောင်းတရားတွေပေါ်မှာအခြေခံပြီးတော့ရေ political path တခုရေ solution တခုအနေနဲ့ရေဖြစ်မှာသူကသွားလို့ရတာပေါ့နော်ဆိုတော့ဘယ်သူနဲ့မှလည်းအဲတိုင်ပင်နာတာလည်းမရှိဘူးတစ်ဖက်သက်ကြီးလည်းလုပ်တယ်တစ်ချက်ပေါ့နော်နောက်ဒုတိယတစ်ချက်ကကြတော့သူတို့ကိုယ်တိုင်ကရောရွေးကောက်ပွဲကျင်းပမှပိုင်ခွင့်ရှိရလားဆိုတော့မေကွန်းပေါ့နော်ပြောရမယ်ရွေးကောက်ပွဲကြားလက်ကြီးကိုတော့မှဖျက်ပြီးတော့အတင်းကြီးဟိုပြောရလို့ရှိရင်တော့ငါမနိုင်လို့ငါနိုင်စေချင်တဲ့သူမနိုင်လို့မလို့ပွဲဖြတ်တယ်ဆိုပြီးတော့ပွဲဖြတ်ထားပြီးမှနောက်တစ်ပွဲပြန်ဆမယ်ပေါ့နော်အဲအရင်လူမပါနဲ့တော့ဆိုတဲ့ဟာမျိုးလှုပ်ထားတဲ့ဟာကြီးပေါ့နော်ဆိုတော့ပြောရမယ်ဆိုသူတို့ရဲ့အခုလုံးမယ်ဆိုတဲ့ရွေးကောက်ပွဲကပြောရမယ်ဆိုတရားမျှတမှုရှုတော့ဟာကြည့်မယ်ဆိုလည်းလုံးဝတရားမျှတမှုမရှိဘူးနေစစ်တပိုင်းဆိုင်ရာအရာကြည့်မယ်ဆိုလို့ရှိရင်လည်းပဲနေစနစ်အရာပေါ့နော်ဥပဒေကြောင်းတွေအရာဆိုလို့ရှိရင်လည်းပဲဒီရွေးကောက်ပွဲကျင်းပပြုလုပ်ခွင့်မရှိတဲ့သူကကျင်းပပြုလုပ်တာဖြစ်တယ်တော့ဒါထဲသွင်းစဉ်းစားစရာကိုမလိုတဲ့ကိစ္စဖြစ်တယ်ဒါကြောင့်ဒါကြီးကိုနိုင်ငံရေးထွက်ပေါက်များဖြစ်မလားဆိုပြီးတော့ဟောဘောနော်မျောတလင်းလင်းနဲ့ချင်းကပ်နေကြတဲ့လူတွေအဖို့တော့ကျွန်မထင်တယ်နောက်တစ်ချိန်တော့ထပ်ပြီးတော့စိတ်ကူးမရင်ပါနဲ့လို့ပဲကျွန်မအနေနဲ့တော့ဟောပြောချင်ပါတယ်ရှင်ဟုတ်ကဲ့ဒီတခြားအာဆီယံနိုင်ငံတချို့နဲ့နိုင်ငံခြားတိုက်ပြည်တချို့ကစစ်ကောင်စီနဲ့ပူးပေါင်းဆက်သွယ်နေတာတွေရောဝင်ကြီးဘယ်လိုမြင်လဲခင်ဗျာတချို့လေပုံစံမျိုးစုံနဲ့တော့သူနည်းသူဟန်နဲ့ချင်းကပ်နေကြတာရှိတယ်။အဲ့ဒီမှာအကြောင်းအရာနှစ်မျိုးရှိတယ်ပေါ့။တချို့နိုင်ငံတွေကကြတော့လည်းပဲဒီစီးပွားရေးနှီးမြှုပ်နှံမှုတွေပေါ့ရှိကြတယ်။သူတို့ရဲ့မဟာဗျူဟာအရာပေါ့လေ။မဟာဗျူဟာအကျိုးစီးပွားတွေအရာစီးပွားရေးနှီးမြှုပ်နှံမှုတွေ project တွေဆက်ပြီးတော့လုပ်ချင်နေတာတွေရှိတယ်ပေါ့နော်။ဆိုတော့ဒါကတစ်ချက်ဒါကတော့အကျိုးစီးပွားအခြေပြုပြီးတော့ engagement လုပ်တာပေါ့။နောက်ဒုတိယတစ်ချက်ကကြတော့ဘာလဲဆိုတော့ဒီအပေါ်မှာပဲခုနပြောသလိုပေါ့မြန်မာပြည်ရဲ့အရေးကိုရောအဖြစ်ရှင်းနိုင်မလားပေါ့ဒါစိတ်ကောင်းစီကိုများဆွဲဆောင်စည်းရုံးနိုင်မလားပေါ့ဆိုတော့မျောလင်းချက်လေးတစုံတစားနဲ့ engage လုပ်နေကြတယ်လည်းရှိတယ်ပေါ့ဆိုတော့အဲ့တော့အဲ့နှစ်ခုလုံးကတော့ကျွန်မထင်တယ်ခုနပြည်သူလူထုရဲ့အတန်းသဘောထားဆန္ဒတွေကိုပုံစားပြုတဲ့ချင်းကပ်မှုမျိုးတော့မဟုတ်ဘူးလို့ကျွန်မတို့နားလည်ဆိုတော့လုံလောက်တဲ့ဖိအားမျိုး pressure မျိုးမပေးဘဲနဲ့ဒီစိတ်ကောင်းစီနဲ့ချင်းကပ်ပြီးတော့
哦，不能表叔孙女那里啊，咯，怎么听嘛嘞？大哈哩，亲表女那边，批来买路，怎么你那咯？有啥嘛嘞？俺们妈妈好包，比亲干母厉害嘞。OK, Pujiro, di NUG suani ne aku teneta tuan ma, barimya awmi mu jasi kedelu, jangan mana kamya. Cuma rumah awmi mu ni leh si deh, dulu dah OA si zai ni songsong doa ada ni leh si bar. So do, nengen ye jaga ro, cuma ru still ku cinti di dulu dulu ha, jen jen kambiro, anante mu bono di jempah mu go, belau jempah pe bono, umah anyapa masolusi ni zai ne mabia tapi dia tuan ni jaro. Si deh, nak tu di penyai wenang muri solusi ni lewe, cuma ro penyai bunyi tanah kah ni mahu pene. Tetapi pono CDM lalu tarai jangdari siapa-siapa ni kah sa, kau kurang pono di tuan jangsa biro pono di penyai bela faham ni kah ni biro le penyai wenang muri peni lari si deh. So ro luru kah le tu ni tu hanya jauh ni, cuma ro anu di soja kah lebe luru ko cebu biro jauh no, cuma ro di public service pono peni ni ni tamu ni cuma ro di internet tuan mah penyai เราล้านไหนเนี่ยสุดรอบแบบเรื่องการบริสุทธิ์เราเปลี่ยนคำมาเป็นยังไงไปเลยจะมาไปเลยเอาน้องเปลี่ยนข้าจารุตาเจนสานาธรรมุสัยอากูนี่รีบบอกเนาะตอนนั้นก็ง่ายยาระมองปีดูมาปีดูโตบอกเนาะปงเซมิวเลยจะมาดูตัวอะไรเพื่อนปีดูรู้ลูชินิกาเนี่ยวิโรยาเร่บอกยังมึงวิริกาเนี่ยวิโรตั้งเส้นบอกเนาะจะมาดูยานัยเดล่าบอกเลยยานอ๋อเจ็บยังลงอาจีเลยจะมาดูดูข้าเดียร์ยี่ตัวก็ตั้งชีเลย เองเนี่ยมีโชคแค่อะไรเลยมีอาชีพแบบนั้นไม่ยิ่งตัวกูเปลือบพี่ยาลจะบุลูกเข้าเขตอันนี้ทำอยู่บ่ถ้าเป็นแม่ไม่รู้ว่าพี่ดูรู้ว่าอะไรท่ากูตรงนี้ตัวเนี่ยเลยตรงเดียนี่จะมารู้อันนี้จีก้าเลยไปยาร์เรนนี่เนี่ยจะมารู้ถ้าเรื่องกูคุยกับคนนั้นพี่เอาลูกรู้ว่าสังหุ่นปีนี่ถ้ารู้ก้ามันเนี่ยเชลุมีเนี่ยถ้าไม่พี่ส่งล่าสุดมาพี่ส่งเดี๋ยวจะมารู้มาลงเราเดี๋ยวดูข่าวเราเสียชีนี่รู้ไหม สุดท้ายเราดีดูข่าวเราเลยไปจังหวะเนี่ยปีดูรู้ว่าเจ้าเนี่ยขันนี้ใช่ไหมถ้าเราดับปีดูเย่ยังไงอารมณ์จะมารู้เปล่าเลยอะไรตัวอันยูจีอันนี้เนี่ยเลยไปดับเชื้อสีนี่ได้ใช่ไหมยามงูรีชาพุยลาชาพุยนายเนี่ยบ่เนาะดีเด่นเนี่ยด้วยมาสูรุษใช่ไหมสุดท้ายไอ้ดอกดีสิแม่พนักงานนี่พี่เราจะมงูรีชาในเนี่ยนี่ท่าชี้เลยไอ้ดอกจะมงูรีชาในเนี่ยนี่ท่าเนี่ยคุณอาเปล่าตัวไหนกูจะมารู้เซตไหนเนี่ยทอดูจะมารู้อันยูจีกันนี่
ားနိုင်စေပဲဖြစ်တယ်ဒါအသီးပင်လင်းကျမတို့ရဲ့အောင်မြင်မှုလို့ကျမတို့ပြောချင်ပါတယ်ဆိုတော့ဆက်လက်ပြီးတော့လည်းပဲဒီဟာကိုဆက်ပြီးတော့ခန့်ခိုင်ပါမာနဲ့ consolidate လုပ်ပြီးတော့ထိမ့်သိမ်းထားနိုင်မယ်ဆိုလို့ရှိရင်တော့ဒါဟာကျမတို့အတွက်နောက်တစ်ဆင့်ပေါ့နော်ဒေါက်တာလန်ရဲ့နောက်တစ်ဆင့်အတိုးတက်မှုတွေကိုဖော်ဆောင်နိုင်မှာဖြစ်တယ်လို့ကျမအနေနဲ့ယုံကြည်ပါတယ်ဟုတ်ကဲ့ဒီ ERO ပေါ့နော်တိုင်းသာဒေါ်လာရေးဖွဲ့စည်းတည်းရဲ့ပူးပေါင်းဆောင်ရွက်မှုကို NGO အနေနဲ့ဘယ်လောက်လောက်ရရှိခဲ့တယ်လို့ပြောနိုင်မလဲခင်ဗျာအဲကျမတို့အားရကျင့်တ်မှုရှိတယ်လို့ပဲကျမတို့ပြောကြပါတယ်ရေဘူးကအဖင်ပေါ့နော်ဆိုတော့စကယ်ရက်အရပြောမယ်ဆိုရင်ကျမတို့ဆက်ဆံရေး relationship building ဆိုတာကလေနေချင်းညချင်းအခုစကားပြောလိုက်အခုအဆင်ပြေသွားပြီအားလုံးကောင်းပါသည်ပြောဆိုပြီးဖြစ်တာမျိုးမဟုတ်ဘူးရှင် relationship ဆိုတာတိဆောက်ယူရတာဖြစ်တယ်ပေါ့နော်ခုနပြောသလိုပါပဲပြီးခဲ့တဲ့တစ်နှစ်အတွင်းမှာကျမတို့နားလည်မှုတွေပို့ပြီးတော့တိဆောက်နိုင်တယ်ယုံကြည်မှုတွေ NUG နဲ့အတိုင်းသားတွန်လိုင်းလက်နက်ကိုင်းဖွဲ့စည်းတွေကြားထဲမှာယုံကြည်မှုတွေလည်းတိုးတက်လာတဲ့နှစ်တစ်နှစ်လို့ကျွန်မတော့မြင်ပါတယ်ဆိုတော့ဒါအောင်လဲခုနပြောသလိုပဲဆက်လက်ပြီးတော့ထိမ့်သိမ်းသွားဖို့လို့လိုအပ်တယ်ဒီတွန်လိုင်းရဲ့ကာလအတွက်တည်းမဟုတ်ဘဲနဲ့တွန်လိုင်းရဲ့လုံကာလဖက်ဒရယ်ပြည်ထောင်စုထူထောင်ကြရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတောက်လျှောက်နော်ထိမ့်သိမ်းရမယ်တည်ဆောင်သွားရမယ်နားလည်မှုယုံကြည်မှုတွေပဲဖြစ်တယ်လို့ကျွန်မတော့မြင်တယ်အဲ့ဒီအခြေခံကောင်းနေတော့ကျွန်မတို့ရထားပြီလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ဒီနှစ်အတွင်းမှာဒီတက္ကံဒီ PDF အဖွဲ့တချို့နောက်ကတိုင်းသားတော်လိုင်းရဲ့အဖွဲ့တချို့အပါအဝင်ပေါ့နော်ပြည်တွင်းပြည်ပဒီမိုကရေစီအင်အားစုတွေအတွင်းမှာအငြင်းပွားမှုတွေတိုက်ခိုက်မှုတွေပေါ်ထွက်လာတာကျွန်တော်တွေ့ရပါတယ်အဲ့ဒီပဋိပက္ခတွေကိုဝန်ကြီးတို့ဘယ်လိုသဘောထားလဲဘယ်လိုများကိုက်တွယ်ဖြေရှင်းနေတာတွေရောရှိပါသလဲသိပါလိမ့်ခင်ဗျာဟုတ်ကဲ့ကျွန်မဝန်ကြီးဌာနနဲ့တော့တိတ်တော့တိုက်ရိုက်တော့မဆိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်မဟိုပေါ့လေကျွန်မတို့ NUG အနေနဲ့ကတော့ခုနအထူးသဖြင့်ဒါကာကွယ်ရေးဝန်ကြီးဌာနကနေပြီးတော့အဓိကထားပြီးတော့ engagement လုပ်နေပါတယ်ဒါတွေကဖြစ်တတ်ပါတယ်တော်လိုင်းကြာလာလေလေဒီလိုဖြစ်နိုင်ကြတွေကများလာလေလေပဲကျွန်မနားလဲတာတော့လေဆိုတော့လူတွေက frustrated ဖြစ်လာမယ်ပင်ပန်းလာကြမယ်အစားရမနော် fan raising လုပ်ရတဲ့သူတွေကလည်း fan raising လုပ်ရတဲ့သူတွေအလျောက်ပေါ့နော်မြေပြင်မှာတိုက်ပွဲဝင်နေရတဲ့သူတွေကလည်းမြေပြင်တိုက်ပွဲဝင်နေရတဲ့သူထောက်ပို့ရလဲထောက်ပို့လျောက်ပေါ့ကျွန်မတို့ NUG ထဲမှာတာဝန်ထမ်းဆောင်တဲ့အဲဒီပေါ့နော်တာဝန်ရှိတဲ့သူတွေကလည်းဒီအတိုင်းပဲအားလုံးကို engage လုပ်နေရနေညမပြတ်လုပ်ရတဲ့ခါမှာဒါလူတွေရဲ့
ခုနပြောသလိုပေါ့နော်စိတ်ပိုင်းဆိုင်ရာ pressure တွေလည်းများတယ်အဲဒီဒီလိုမျိုး pressure တွေပေါ့နော်ဒီ stress တွေစိတ်ဖိစီးမှုတွေလည်းများတာအမှန်ပါပဲဆိုတော့ဒါကဖြစ်တတ်ပါတယ်ဆိုတော့ဖြစ်တတ်တဲ့အရာအလို့ကျမတော့နားလည်ထားတယ်ထို့အတူပဲဒီဟာကိုလည်းပဲကျမတို့ကမှန်မှန်ကန်ကန်တော့ဟိုကင်တွယ်ဖြည့်ရှင်းရလိမ့်မယ် engagement လုပ်ရလိမ့်မယ်ပေါ့နော်ဒီလိုလုပ်ဖို့တာဝန်လည်း NUG မှာရှိတယ်လို့ကျမတို့မြင်ပါတယ်အဲ့လိုတာဝန်ရှိတဲ့အလျောက်ခုန NUG ကတာဝန်ရှိတဲ့ဝန်ကြီးဌာနကသက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲဒါကိုကျမတို့အလှော်လိုက်လေယာလိုက် engagement လုပ်ပြီးတော့ဖြည့်ရှင်းဆောင်ရွက်နေတယ်ဆက်လက်ပြီးတော့လည်းပဲပေါ့နော်ဟိုပေါ့ဆောင်ရွက်နေဦးမယ်လို့ကျမတို့ဒီလိုပဲနားလည်ထားပါတယ်ရှင်ဟုတ်ကဲ့အတော့ NUG အစိုးရအနေနဲ့အခုလာမယ့်နှစ်အတွင်းမှာဘယ်လိုညီမှန်းချက်တွေရရှိမယ်လို့တက်ချက်ထားပါစမ်းခင်ဗျာဟုတ်ကဲ့ကျမတို့ဒီနှစ်ဟာတော့ဟိုပြောရရင်တော့2022ခုနှစ်ပေါ့နော်ကုန်တော့မယ်ပေါ့လေဒီနှစ်ထဲမှာတော့ကျမတို့ညွန်မန်းသလောက်ဖြစ်တာတွေလည်းရှိတယ်မဖြစ်တာတွေလည်းရှိတယ်ဒါပေမဲ့ percentage အရပြောမယ်ဆိုလို့ရှိရင်တော့ကျမထင်တယ်80ရာခိုင်နှုန်းလောက်တော့ကျမတို့ဖြစ်တယ်ပေါ့နော်ဒါအောင်မြင်မှုရှိတယ်ကိုမှန်းထားသလောက်ဖြစ်တယ်လို့ပြောလို့ရတယ်အဲ့တော့ရာနှုန်းပြေတော့မဖြစ်ခဲ့ဘူးပေါ့နော်ဒါပေမဲ့အခုလာမယ့်2023ကလည်းပဲဒီတိုင်းပဲကျမတို့ပြီးခဲ့တဲ့2022ခုနှစ်ကအဲကျမတို့ဝန်ကြီးဌာနအတွင်းမှာချမှတ်ခဲ့တဲ့လုပ်ငန်းစဉ်တွေရှိမယ်ဆိုရအဖွဲ့အတွင်းရဲ့လုပ်ငန်းစဉ်တွေရှိမယ်နောက်တော်လိုင်းတစုံလုံးရဲ့ဖြစ်နေတဲ့ trend ကိုကျမတို့ကြည့်ရတာရှိမယ်ပေါ့နော်ဆိုတော့ဒီအဆင့်အလိုက်ကိုကျမတို့ review တွေလုပ်ပြတဲ့ခါကျတော့2023မှာဖြစ်နိုင်ခြေအရှိဆုံးဒီပေါ့နော် false hope လည်းမဟုတ်ဘဲနဲ့မှားယွင်းတဲ့မျှော်လင့်ချက်ပေးတာမျိုးလည်းမဟုတ်ဘဲနဲ့ကျမတို့ဖြစ်နိုင်ခြေအရှိဆုံးကဘာဖြစ်မလဲဆိုပြီးကျမတို့သေချာပေါ်လေဆွေးနွေးညှင်းခုန်ကြပြီးတဲ့အခါကြတဲ့အခါကြတော့ကျမတို့2023ဟာတော်လန်ရေးအတွက်ကိုတော့ကျမတို့ဟိုပေါ့နော်ဖက်ဖက်ကကြည်လိုက်လို့ရှိရင်2023ဟာအပြောင်းလဲကိုယူဆောင်လာနိုင်မဲ့ဒါမို့အဆုံးအဖြတ်ကိုဟိုပေါ့နော်အဆုံးအဖြတ်အတွက်ဒီအဆုံးသတ်မဲ့အဆုံးအဖြတ်နှစ်လို့ကျမတို့ဆိုကြတယ်ပေါ့နော်အဲ့တော့ဒီစကားတော့နည်းနည်းလေးပြန်ရှင်းဖို့လိုမယ်ထင်တယ်အဆုံးသတ်ဖို့လို့အတွက်အဆုံးအဖြတ်နှစ်ဆိုတာကြီးမားတဲ့အချိုးအကွေ့အပြောင်းလဲကိုကျမတို့ယူမရမယ်လို့ကျမတို့မြင်တယ်ဒါကြောင့်မို့လို့ဒီချက်ပို့ပြီးတော့ကျမတို့ဇာတိုးပြီးတော့စူးစမ်းဆောင်ရွက်သွားဖို့လိုတယ်အဲ့ဒီအတွက်လဲကျမတို့ဌာနတွဲမှာတော့ကျမတို့ပေါ့နော် planning တွေလုပ်ပြီးတော့ရေးဆွဲဆောင်ရွက်နေတာရှိတယ်ဒီ plan တွေကိုသက်ဆိုင်ရာမဟာမိတ်တွေနဲ့လဲကျမတို့ဆွေးနွေးနေတာ၄ဆွေးနွေးခဲ့တာ၄ရှိပြီးသွားပါပြီဆိုတော့ခါကြတော့ဘယ်လောက်ထိမျှော်လင့်ထားလဲဆိုတော့ကျမမဖြစ်သေးခင်မှာတော့အတိအကျမပြောချင်ပါဘူးဒါပေမဲ့လဲကျမတို့ကဒီ face by face တော့ပို့ပြီးတော့ခုနပြောသလိုစကယ်ရဲရပြောမယ်ဆိုရင်အဆုံးဖြတ်အတွက်ကိုအဆုံးသတ်အတွက်ကိုအဆုံးဖြတ်ပေးနိုင်မယ်နှစ်တစ်နှစ်တော့ဖြစ်လာဖို့ကျမတို့ဘက်ကစူးစမ်းဆောင်ရွက်နေတယ်အားထုတ်နေတယ်လို့ပဲပြောချင်ပါတယ်ရှင်ဟုတ်ကဲ့ဝင်းကြီးနောက်ဆုံးအနေနဲ့မြန်မာပြည်သူတွေကိုဗာများပြောလို့ပါသေးလဲခင်ဗျာအဲကျမတို့ကျေးဇူးတင်ကြောင်းပဲပြောချင်တာပါပဲတို့ပြောရမယ်ဆိုလို့ရှင်လေအဲလာမယ့်နှစ်တစ်နှစ်လဲကုန်တော့မယ်လာမယ့်နှစ်တစ်ဟာပေါ့နော်အောင်မြင်မှုတွေနောက်ပြီးတော့ယူဆောင်နိုင်ပါစေနောက်ပြီးတော့ခါကြတော့ခံစားရသမျှဆင်းရဲဒုက္ခတွေကိုလည်းအများဆုံးချုပ်ငြိမ်းနိုင်မဲ့နှစ်တစ်နှစ်ဖြစ်ပါစေလို့ကျမအနေနဲ့နှစ်သက်စုတောင်းလဲတောင်းပေးခြင်းနဲ့နောက်ပြီးတော့ဒီအာဏာရှင်နဲ့မတရားမှုကိုဒီလောက်ဖိနှိပ်မှုတွေရက်ဆက်မှုတွေကြားထဲကနေပြီးတော့ကြံ့ကြံ့ခံရင်ဆိုင်ပေးနေတဲ့ပြည်သူလူထုကိုကျမကအထူးကျေးဇူးတင်ကြောင်းပြောချင်တာပါပဲရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဝင်းကြီးတော်စင်ပါအောင်ခင်ဗျာ RF လွတ်လပ်တဲ့အာရှတန်ကကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျမလည်းကျေးဇူးတင်ပါတယ်ပြည်သူကိုဒီကနေပြီးတော့တစင်သတင်းစကားပေးလို့ရတဲ့အတွက်ကျေးဇူးများတင်ပါတယ်